Programming ကိုစိတ်ဝင်စားပြီးလေ့လာလိုက်စားသူများအနေနဲ့ Python ဆိုတဲ့စကားလုံးနဲ့ရင်းနှီးပြီးသားဖြစ်မှာပါ Python language ရှာဆိုရင်ဖြင့် Programming ကိုစတင်ပြီးတော့မှလေ့လာသူတွေအနေနဲ့ရွေးချယ်တဲ့ language တစ်ခုဖြစ်ပါတယ်လက်ရှိ Python ကို Data Science, AI, Backend Development, Game Development တွေမှာအသုံးပြုတဲ့အပြင် International School တွေမှာပါ Coding subject တစ်ခုအနေနဲ့သင်ကြားပေးနေတဲ့ language တစ်ခုဖြစ်ပါတယ်ဗျ Python ရဲ့ syntax တွေက English language ရဲ့ syntax တွေလိုပဲအသုံးပြုရေးသားရတာအရန်ရိုးရှင်းပါတယ်အဲဒါကြောင့် code တွေကိုရေးသားရတာရှင်းလင်းပြီးနားလည်ရလွယ်ကူပါတယ်အကောင့်နဲ့ဆိုသွင်းနေတဲ့အတိုင်း Python ကနေရာတကာမှာအဆင်ပြေနေတာတော့မဟုတ်ပါဘူးသူ့မှာအားနည်းချက်လေးတွေလည်းရှိပါတယ် Python language ကိုအသုံးပြုပြီးရေးရတော့မယ်ဆိုလို့ရှိရင် memory တော်တော်စားပါတယ် embedded system တွေမှာဆိုရင် Python အစား C language ကိုသုံးလိုက်တာကပိုပြီးတော့တွက်ချေကြိုက်ပါတယ်အားနည်းချက်တချို့ရှိနေတော့လဲ Python ရဲ့တခြားအားသာချက်တွေကြောင့်မလို့အသုံးအများဆုံးနဲ့လစာအများဆုံးရတဲ့ programming စင်းရင်းထဲမှာ Python လည်းသူ့ညံနေရက်တည်နေပါတယ်ဗျကျွန်တော်ကတော့ချမ်းမြေ့ဖြစ်ပါတယ် coding ပိုင်းကိုတာဝန်ယူသင်ကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်